လာမလို့လို့ပြယာပြည်နယ်ဒီမော့ဆိုမြို့နယ်အတွင်းကကြေးရွာတွေကိုစစ်ကောင်စီတပ်တွေကလက်နက်ကြီးတွေနဲ့နေစဉ်ပစ်ခတ်မှုတွေပြုလုပ်နေတယ်လို့ကရင်ပြည်မျိုးသားများကာကွယ်ရေးတပ်ဖွဲ့ KNDF ကပြောပါတယ်စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာသူတို့ထိုးစစ်ဆင်လို့တဲ့ဒေသတွေကိုမဝင်ရောက်ခင်မှာအဝေးကနေလက်နက်ကြီးလက်နက်ငယ်တွေနဲ့ပစ်ခတ်မှုတွေပြုလုပ်တာကြောင့်ဘာသာရေးအဆောက်အအုံလူနေအိမ်နဲ့စာတင်ကျောင်းတွေကိုပါထိခိုက်ပျက်စီးမှုတွေရှိနေပါတယ်တို့ဒီမနေ့တော့ရှိသူတို့ဘာသာဂေမမရှိဘူးねဒီ6မိုင်ဖက်မှာလက်နဲ့ကြီးတွေပြစ်လာတော့6လို9လို့ရှိပြီပေါ့လေနေတချို့လည်းထိတယ်ဟိုတချို့လည်းနေမထိဘူးねဒီတိုင်းပဲဟိုသူတို့လမ်းထူကိုလည်းရှိတယ်ပေါ့လေဟိုကျွန်တော်တို့လည်းမပြောတော့ဘူးကဒီနေ့ထားမလို့တော့တော်တော်များများနောက်ပိုင်းတော့သူတို့တွေကစီရဲ့တဒါကိုပြောင်းလာတာရှိပေါ့လေဆိုတော့သူတို့တနည်းအားကိုတွားချင်ပြီဆိုရှင်တော့အော်ရန်တိုင်းတော့မှရီထူတယ်ပြီးတော့မှလည်းနဲ့ကြီးရောလည်းနဲ့ငယ်တော့သူတို့ရီပြီးတော့မှသွားတဲ့ပုံစံလို့တော့တော်တော်များများကလူထုနေအိမ်တွေပြစ်တီးလာတော့အဲ့ဒီသူတို့ရန်တိုင်းပြီးတော့ထူတဲ့အပေါ်မှာပဲထိသွားတာပို့ပြီးတော့များတာပေါ့လေဟိုရတုပြိမာတို့အရတပြိမာတို့သူတို့တိချမခွဲခြားမနဲ့ရန်တိုင်းပြီးတော့ပြစ်နေလာတော့တော်တော်လေးစူးနေတယ်ပေါ့ဒါအပြင်စစ်ကောင်စီဟာကြားပြည်နယ်အတွင်းမှာဖမ်းဆီးနှိပ်စက်မှုတွေနဲ့လူအခွင့်အရေးချိုးဖောက်မှုတွေကိုနေ့စဉ်ကျူးလွန်နေတယ်လို့ကရင်ပြည်လူအခွင့်အရေးအဖွဲ့ကဆိုပါတယ်ကိုလူခွင့်ဆူချိုးဖောက်မှုပုံစံကိုကျွန်တော်ပြောရင်တော့ကျွန်တော်ဒီကြောက်ပိုင်းဆိုင်ရာရှိမယ်ဆိုတော့ကျွန်တော်တော်တော်လေးကိုခုနောက်ပိုင်းကဇက်တိုက်ပါတော့ကျွန်တော်တို့ဆိုရှယ်ဟိုချိုးဖောက်မှုနေရရှိတယ်လို့ဥမာဖြင့်ကျွန်တော်တို့စစ်ကောင်စီကနေဖမ်းဆီးတပ်ဖြတ်တာတွေကခုနောက်ပိုင်းဆူဆိတ်တွေဖြစ်လာတော့ပေါ့နော်အဲ့ဒါကြောင့်နောက်ပြီးတော့မှဟိုတစ်ချိန်ကျမှပဲဒီနေအိမ်အဆောက်အဦတွေကိုဝင်ရောက်ပြီးတော့မှဖြစ်စီတာပဲနောက်ပြီးတော့မှဟိုလက်နေကြီးတွေကျန်တိုင်းတော့ဖြစ်ခတ်ချင်းတော့ဖြစ်စီမိတော့လာမြေကတော့ကျွန်တော်အခုတလောကတော့ရတိုင်းကြီးပါပေါ့နော်ဟိုဖြစ်နေတယ်ဒီမော့ဆိုတူကြီးမှရောဒီဘက်ကမြို့ပေါ်မှာရောပေါ့နော်ဟိုတိုက်ခိုက်မှုတွေဟိုဖြစ်စီမှုတွေကျွန်တော်ဖြစ်တိုက်ပြရလို့ပေါ့နော်ဒါကတော့ကျွန်တော်ဟုတ်လေကူပြောပြရတာပေါ့နောက်တစ်ခုဆိုလည်းသူတို့ကဖန်ဆီးပြီးတော့မှလည်းအခုချိန်ထိဟိုဘယ်ကူခေါ်ဆောင်မှမတည်တဲ့လူတွေလည်းလူဦးရေကဟိုနှစ်ပတ်ပြန်မှတော့မှကျွန်တော်ကဟိုဦးရေကလည်းယာကနန်းထိတော့ကတ်သွားတော့ပေါ့နော်ဒါမှမဟုတ်ကျွန်တော်မတည်နိုင်သေးတဲ့တချို့ဖန်ဆီးမှုတွေရှိတယ်တချို့လည်းဒီဇာတ်နေမှုတွေလည်းအများကြီးကျွန်တော်တွေ့ရတော့ပေါ့နော်အဲ့ဒါတစ်ခုကတော့ကျွန်တော်တို့အခုချိန်မှာတော့လူတွေရဲ့ဟိုရုပ်ပိုင်ဆိုင်ရာယာနပ်ပီစီအော်ဒီကျွန်တော်ဆိုရှယ်ရပုံစံမျိုးပြရတော့နော်ဘိုင်းကတော့ကျွန်တော်တို့ဟိုမနေ့တည်းကတော့နော်အထူးသဖြင့်ဒီလောကမျိုးပုံမှာဖြစ်တော့ရတာကိုကျွန်တော်တို့စိတ်ကမှတော်တော်လေးမကောင်းဖြစ်ရတယ်ဥပမာပြဆိုလူငယ်တွေကိုဖမ်းနေပေါ့နော်ပရမတ်တို့တတုံမှာတော့လူရောက်နေစနေမှာဖြစ်တယ်ဒီပန်ကန်းတွေမှာပေါ့နော်ထူးထူးငါးတဲ့ပန်ကန်းတွေမှာဖမ်းကြမှာဟိုခဏကလို့ဒီတပတ်ဆိုင်ရာရပေါ့နော်ရပလင်းနဲ့ပါတယ်ဒီကစမဆိုင်ရာတို့သူခဏတို့ချင်းနေစုခိုင်းတာပဲဟောထိုင်ထားလောက်ခိုင်းတာနေပြတော့ဝိုင်းလို့ရှိတယ်ပေါ့နော်အဲ့ဒီစစ်ကောင်စီကလူတွေကပေါ့နော်ဟိုဝိုင်းဝိုင်းဟားတော့ဗောနော်ပြီးတော့မှဒီဒီတပိတ်တုံးကဆူတဲ့ချင်းတွေဟိုအော်ဒါလေးတွေပြန်ပြီးအော်ခိုင်းတာတွေပြီးတော့မှချင်းချောက်ပြောဆိုတာတွေဗောနော်ဒီဟာလဲတော်တော်လေးကိုဆူဆူဝါးဝါးကျွန်တော်ဒါကတော့ကျွန်တော်စိတ်ပန်းဆိုင်ရာရောရပန်းဆိုင်ရာရောညီမဟိုမစ်စင်မူလဲမြောက်တာကိုလဲကျွန်တော်တွေ့ရတော့ဗောနော်စတေမာ20ရက်ကလည်းဒီမော့ဆိုမြို့နယ်ဒေါ်ပိုစီကြီးရွာမှာအင်အားလုံးရင်းနဲ့ထိုးစစ်ဆင်လာတဲ့စစ်ကောင်စီတပ်တွေနဲ့ကရင်ပြည်သူ့ကာကွယ်ရေးပူးပေါင်းတပ်တွေကြားနေ့လယ်7နာရီနဲ့ညနေ4နာရီဝန်းကျင်တို့မှာတိုက်ပွဲနှစ်ကြိမ်ခန့်ဖြစ်ပွားခဲ့ပါတယ်။ဒီတော့ထောက်မယ်ဆိုတဲ့ပုံစံနဲ့တွားပြီးတော့မှစကားဆော့တွေကအရောက်ဝတ်တွေနဲ့လူနေအိမ်တွေမှာသူတို့နေရာရည်ယူထားတာ။ပုံမှန်သူတို့တွားလာနေကြသူတို့စစ်ယူနီဖောင်းမဟုတ်စာဝတ်ပေါ့ကွာ။သူတို့အရောက်ဝတ်ပုံစံနဲ့သူတို့အဲ့မှာပဲဟိုထိတွေ့ကြတော့ပေါ့သူတို့စကားဆော့ဖက်ကရည်ပြီးလို့ကျွန်တော်ဖက်တော့တယောက်ကြတော့ပေါ့လေးယောက်တည်းရရပေါ့လက်တလုံးမှာစစ်ကောင်စီတက်တဲ့ PND ကာဝေးတက်တွေဟာဒီမော့ဆိုမြို့နယ်နဲ့လွိုင်းကော်မြို့နယ်တို့အကြားလမ်းမကြီးတစ်လျှောက်မှာထိတွေ့တိုက်ပွဲတွေဖြစ်ပွားနေကြတာဖြစ်ပါတယ်။ဒါအပြင်လွိုင်းကော်မြို့ပေါ်ကစစ်ကောင်စီရဲ့အမြောက်တမ54နဲ့ဒီမော့ဆိုမြို့နယ်အခြေဆိုင်တရက်နှစ်တရင်တို့ကလည်းကရင်ပြည်ကျေးရွာတွေဘက်ကိုနေ့စဉ်အမြောက်တွေနဲ့ပစ်ခတ်မှုတွေရှိနေပါတယ်။လောလောဆယ်ကျွန်တော်တို့လည်းအများဆုံးဖြစ်နေတာကတော့ဒီမော့ဆိုမြို့နယ်ပေါ့နော်။ဒီမော့ဆိုမြို့နယ်အထူးဖြစ်ကဒီမော့ဆိုကနေလွိုင်းကော်ဟိုတွားရလာမကြီးတော့ရှောက်မှာပေါ့နော်အဲ့ဒီမှာကတော့ TTP တိုက်ပွဲမှုကြီးဇက်တိုင်းဖြစ်တာဖြစ်တယ်နောက်ပြီးတော့မှတက်ကနေကျွန်တော်တို့လက်ကမှရှိတဲ့အမြောက်ကနေဖြစ်စေနောက်ဟိုငါးစီလေးတက်ပေါ့နော်နောက်ပြီးတော့မှဒီမော့ဆူမျိုးပေါ်မှာရှိတဲ့ခဏတည်းအမြင့်တက်ကနေပုံမှန်လက်နေကြီးတွေကိုကျွန်တော်ရွာတွေထဲလာပြီးဖြစ်တဲ့ပုံစံရှိတယ်ပေါ့နော်ဥစဉ်တန်းဖြစ်တာတွေရှိတယ်ခမန်းကမှလိုက်လက်ဖြစ်တာရှိတယ်ပေါ့နော်တက်ပွဲဖြစ်ဆိုဆိုနဲ့ဥပဒေမနေရဖြစ်ဆိုရင်ဖြစ်တာကမနေ့
ဒီမှာဆိုမျိုးနဲ့အတွင်းကကြေးရွာတွေကိုစစ်ကောင်စီတက်တွေကလက်နက်ပြတာကဟိုညနေ6နာရီပြစ်တဲ့ဟာပေါ့နော်ဟိုအဲ့လိုမျိုးအများဆုံးဖြစ်တယ်ဒါကလို့ဒီမော့ဆူမှာပေါ့နော်နောက်ပြီးတော့မှဒီအာကျွန်တော်တို့အနေအထားပိတ်ခတ်မှုကတော့ကျွန်တော်ဖေကွန်မြို့ပေါ်မှာပေါ့နော်ဖေကွန်မူဘီအဖက်မှာပေါ့နော်အာလက်နက်ကြီးနဲ့ပိတ်ခတ်မှုတွေကျွန်တော်တို့ကြားလာရှိတယ်ပြပေါ်လာရှိတယ်နောက်နေရာအထိပ
ညတိုင်းတော့အဲ့ဒါဟိုဖြစ်နေတာရှိတယ်ပေါ့နော်ဒါတော့မြို့ပေါ်တက်ခိုက်မှုပုံကွဲမှုပုံစံနဲ့ရှိနေပါတယ်ဟုတ်ကြရားပြည်နယ်အတွင်းမှာတိုက်ပွဲတွေနေ့စဉ်ပြင်းထန်လာတဲ့အတွက်တောတောင်တွေတဲကိုထွက်ပြေးတိမ်းရှောင်လာရတဲ့စစ်ပေးဆောင်ပြည်သူအရေအတွက်ဟာပြည်နယ်လူဦးရေရဲ့ထက်ဝက်ခန့်ဖြစ်တဲ့တသိန်း4000ကျော်ထိတိုးမြင့်လာတယ်လို့သိရပါတယ်ဦးဇာဘောနံပါတ်3တော့စောတော့ဘောလီမိုးရည်လေးဖြစ်တော့အစောတော့တွေကဟိုစိုက်ကျိုးထားတဲ့ဥစ္စာတွေကမရိတ်သိမ်းမိတယ်လို့ပါမယ်ပြီးတော့မှဝေးချရဲ့လုံးဝစီမဖြစ်တော့နံပါတ်3စောတော့လုံးဝလုံးလုံးရှိတော့ဘူးနံပါတ်2တော့စေဝါဘောလီစီဝါကဟိုပြက်လက်နေကြတော့များနေပေါ့ကျွန်တော်ပြပြနေလိုက်ကောမဟိုဝယ်လို့မရတော့ပြက်လက်တဲ့ဥစ္စာတွေများပေါ့နိနံပါတ်3ခါကျတော့သူတို့ဟိုစီဆောင်တဲ့နေရာမှာတော်တဲ့တောင်းတဲ့မှာကယာယီတဲလို့ပဲပြောပြောအဲ့လိုပုံစံတွေကျွန်တော်စောင့်နေဖို့တဲတော့မောကာတွေပါရှင်းနေတော့သူကခက်ခဲတော့အဓိကအဲ့ဒါတွေပေါ့နိစစ်ကောင်စီတပ်ဖွဲ့ဝင်တွေဟာစစ်ပေးဆောင်ပြည်သူတွေအတွက်တူလောင်ထားတဲ့စားနပ်ရိက္ခာတွေနဲ့ဆေးဝါးတွေကိုလူယူဖျက်ဆီးတာတွေပြုလုပ်လို့ရှိသလိုဒေသခံကွန်ကြီးကယ်ဆယ်ရေးပရဟိတသမားတွေဟာလည်းဖမ်းဆီးနှိပ်စက်ခံရမှုတွေရှိနေပါဗျာ။နောက်တစ်ခုကတော့ကျွန်တော်အခုဒီရက်ပိုင်းမှာကျွန်တော်ကိုယ်ရဆိုးရတာကဒီရှင်မင်းတို့ခြေရနဲ့ပတ်သက်ပြီးတော့မှနော်လူရက်ဆောင်တစ်စုံနဲ့ပတ်သက်ပြီးတော့မှဟိုကျွန်တော်တို့ဒီဟိုလိုက်တာပြီးပါပုံများတာပဲနောက်တစ်ခုကလည်းဖမ်းဆီးမှုတွေလည်းကွန်ဆယ်နဲ့ဖမ်းဆီးမှုတွေလည်းတချို့ကျတားဖြစ်လာတာလို့တွေ့ပြရတော့ပါကောဒါလည်းကျွန်တော်တို့ဒီစာရင်းစာနဲ့အထူးသဖြင့်ဘာကိုကူညီပေးနေလဲ IDP ကိုကူညီပေးတဲ့လူတွေကိုထားချက်ထားလာတယ်လို့ကျွန်တော်တွေ့ရလာတယ်။အကြီးကြီးရှိလာတော့ပါနော်။ဒီကလည်းကျွန်တော်တို့ကဒါလိုက်အခါတော့လူတွေထားချက်ထားတယ်။တော်ဘယ်တော့အပြည့်ကတော့ကျွန်တော်လူတွေရဲ့ဒီ IDP ရဲ့စာဝင်ရေးကိုကျွန်တော်ထိချောက်တာရှိလာတော့ပါနော်။ဟိုအပြည့်ဟာလည်းကျွန်တော်တော်တော်များများဟိုဖြစ်လာတာကိုလည်းကျွန်တော်တွေ့ရတော့ပါ။ကျတားလူတွေဖြစ်နေတာပြောရဲဟုတ်စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာကရင်ပြည်ဒေသခံတွေရဲ့နေအိမ်တွေကိုဖောက်ထွင်းပြီးအဖိုးတန်ပစ္စည်းတွေကိုခိုးယူဖျက်ဆီးမှုတွေလည်းလှုပ်ဆောင်နေကြတယ်လို့ဒေသခံတွေကပြောဆိုနေကြပါတယ်။ကျွန်တော်ဖြိုးလင်အောင်ပါ။